ဒီတော့ကောင်းစီနယ်မြေစီပင်အိတ်တာတွင်းကကွာရန်တီးစင်တာမှာထားကြည့်တဲ့အစိုးရဝန်ထမ်းချစ်ရကျော်ချိနေပြီလို့တာဝန်ခံဆရာဝန်ဒေါက်တာတော်ဝင်းမာလာကျင်ကပြောပါရယ်။လက်ရှိမှာတော့ကိုရိုနာဗိုင်းရပ်စ်ကိုဗစ် မေလ၁၀ရက်နေ့ဆိုကျွန်တော်၂၀ခန့်လောက်လုပ်မယ်။ပြန်အိမ်ပြန်လုပ်မယ်။မေ၁၁ရက်နေ့မှာကျွန်တော်၂၀တရာတနေ့ကိုလေအလောက်ပြန်လုပ်ဖို့ရှိတယ်။ပြီးခဲ့တဲ့အေဘီလကရေကတကြံရုံးပိတ်ရက်အတွင်းမှာခီးတွားလာခဲ့တဲ့အတွက်ကြောင့်စီပင်အိတ်တာတစ်ထဲမှာ၂၁ရက်ကွာရန်တီးစောင့်ချက်ကြီးစုနေတာလည်းဖြစ်ပါတယ်။ဒီဝန်ထမ်းတွေကို၂၁ရက်စောင့်ကြီးခံရတဲ့ရက်တွေအတွင်းမှာသက်ဆ
ဒီနေ့ဒီအဖွဲ့ကမေလ9ရက်နေ့ကထုတ်ပြန်ထားပါတယ်ဒီဝန်ထမ်းချက်ရကြော်ထဲမှာရောဂါပိုးချင်းမကြီးစစ်ဆေးခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးတာဝန်ရဆရာဝန်ဒေါက်တာဝင်းမာလာကျင်ကကုလိုပဲချင်းပြပါတယ်အခုကျမတို့နှလုံးစင်မှာပေါ့နော်ဒီဝန်ထမ်းမှာနှစ်ပိုင်းရှိနေပါပေါ့လေ 20ရက်ဝင်ပြီးတော့မှာ9ရက်ပြည့်တဲ့အချိန်မှာဆက်ယူလဲဝင်နေဆိုနှစ်ပိုင်းကွဲတယ်နှလုံးစင်ကျမတို့ယူတာဒီနေ့နဲ့ဒီနေ့ထိဆိုရင် 3ရက်နှလုံးစင်ယူထားတယ်ဝန်ထမ်းတွေကအဲ့ဒါကြတော့ ကျန်တဲ့21ရက်ဝင်နေတဲ့အဖွဲ့လေးတွေကနေပြီးတော့ဝင်မှုကိုလည်းကျမတို့ကရန်ဒမ်လီအရေအတွက်32ဦးစာရာထားတယ်တော့တော့ကျတော့မယူရသေးဘူးရှင့်။ လက်ရှိမှာဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်ကိုဗစ်-19ရောဂါကိုကြိုတင်ကာကွယ်နိုင်ဖို့အတွက်တရံကာလရုံးပိတ်ရက်အတွင်းမှာဝန်ထမ်းတွေအနေနဲ့တာဝန်မှအပတ်သက်ဆိုင်ရာရုံးဌာနတွေရဲ့ကွန်မြူနတီများပဲတာဝန်ကြရဒေသကနေထွက်ခွာခြင်းပဲပြုလုပ်ဖို့နိုင်ငံတော်သမ္မတရုံးကစာနဲ့ဧပြီလ၄ရက်နေ့ကထုတ်ပြန်ကြေညာထားတာလည်းဖြစ်ပါတယ်။ကျွန်တော်အောင်မြတ်သူပါခင်ဗျာ။